မင်္ဂလာပါကျမနေပြီပါဒီဗီယိုပြင်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။အာဏာသိမ်းစစ်ကောင်စီခေါင်းဆောင်ပိုချုပ်မူကြီးမင်းဟောင်းလိုင်ဟာပချင်းပြည်နယ်ခရီးစဉ်မှာလူငယ်တွေကဆန္ဒပြတာနဲ့ကြုံရပါတယ်။လုံခြုံရေးတွေတင်းတင်းကြပ်ကြပ်ချထားတဲ့ကြားကပဲမြစ်ကြီးညမြို့အချင်းကရနေရာများမှာကချင်လူငယ်တွေနဲ့ကျောင်းသားတပ်မကလူငယ်တွေကဆန္ဒပြကြတာဖြစ်ပါတယ်။တောက်ကြားသမိတ်ပြုလုပ်တဲ့လူငယ်တွေကအကျံဖတ်စစ်ကောင်းဆောင်မင်းအောင်လိုင်အားကချင်ပြည်သူတွေမကြိုးဆိုကြောင်းနဲ့ကချင်ပြည်ကခုတက်သွားသွေးထွေးမှာဆွေးနေစရာမရှိကချင်ပြည်ဟာတက်ပိုင်မည်မဟုတ်စတဲ့စာသားတွေပါတဲ့ပိုစတာတွေကိုကင်ပြီးဆန္ဒပြကြတာပါ။အာဏာသိမ်းပြီးနောက်ပိုင်းတိုင်းပြည်ရဲ့နိုင်ငံရေးစီးပွားရေးလူမှုရေးကိုဗစ်ကပ်ပေးဘာတစ်ခုမှအောင်မြင်အောင်မဆောင်ရွက်နိုင်တဲ့စစ်ကောင်းဆောင်ဟာစက်တင်ဘာလ18ရက်နေ့မနက်ပိုင်းမြစ်ကြီးနားတက်နယ်မှာရှိတဲ့အရာရှိစစ်သည်မိသားစုတွေနဲ့တွေ့ဆုံစဉ်အန်အယ်ဒီအစိုးရလက်ထက်မှာတိုင်းပြည်ရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဘက်ပေါင်းစုံမှာထိုင်းတက်လောက်တိုးတက်မှုတွေမဖြစ်ပေါ်ခဲ့ဘူးလို့ပြောကြားခဲ့ပါသေးတယ်။အဲဒီနေ့တည့်ရက်ထဲမှာပဲမြစ်ကြီးနားမြို့မှာဌာနဆိုင်ရာဝန်ထမ်းတွေခရိုင်မြို့နယ်စစ်ကောင်စီအဖွဲ့တွေမြို့မီမြို့ဖွားတွေစီးပွားရေးသတင်းသမားတွေနဲ့လည်းတွေ့ဆုံခဲ့တယ်လို့စစ်ကောင်စီရဲ့ပြန်ကြားရေးကသတင်းထုတ်ပြန်ပါတယ်။မြစ်ကြီးနားမှာစစ်ကောင်စီခန့်ကချင်ပြည်နယ်ဝန်ကြီးချုပ်ဦးခတ်ထိန်ထံကကချင်မြို့သားရိုးရာဝတ်ဆောင်ခေါင်းပေါင်းသားနဲ့လွယ်အိတ်လက်ဆောင်ပေးရခဲ့တာနဲ့ပတ်သက်လို့ဒါကကချင်တမျိုးသားလုံးကိုစော်ကားလိုက်တာပါပဲ။ကချင်ရိုးကယဉ်ကျေးမှုကိုမချိမဲ့ပြင်ပြုတ်လိုက်တာပါလို့ကချင်လူငယ်တယောက်ကဝေဖန်ပါတယ်။ဒေါ်ဆန်းစုကြည်ဦးဆောင်တဲ့အရက်သားဆိုးရလက်ထဲကနေအာဏာကိုမတရားသိမ်းတဲ့အတွက်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ဟာပြည်ရင်းပြည်ပဖိအားမျိုးစုံနဲ့ကြုံတွေ့နေရပါတယ်။တက်တွင်းမှာလည်းသူ့ကိုထောက်ခံမှုကြဆင်းနေတယ်လို့အာဏာသိမ်းမှုကိုစန့်ကျင်ပြီးပြည်သူတွေနဲ့ပူးပေါင်းလာတဲ့တပ်မတော်အရာရှိတွေက DBB ကိုပြောပါတယ်။အာဏာသိမ်းမှုကြောင့်တိုင်းရင်းသားလက်နက်ကန်တွေနဲ့ငြိမ်းငြိမ်းရေးလုပ်ငန်းစဉ်လဲရပ်တန့်သွားရုံမကအရင်ကတနက်တန်တိတ်နေခဲ့တဲ့ပချင်းပြည်နယ်၊ကရင်ပြည်နယ်တွေမှာလည်းတိုက်ပွဲတွေပြန်ဖြစ်နေတာပါ။အာဏာသိမ်းကောင်းဆောင်ရဲ့အခုလိုရှာရှာပေါပါပချင်းပြည်နယ်ခရီးစဉ်အတွင်းပချင်းလွတ်မြောက်ရေးတပ်မတော် KIA ကမြစ်ကြီးနားပူရာကိုကားလမ်းကိုယာယီပိတ်ထားတယ်လို့သိရပါတယ်။ငြင်းငြင်းစွာဆန္ဒပြတဲ့ပြည်သူတွေကိုတပ်ဖြတ်မှုအတွက်အဓိကတာဝန်ရှိတဲ့စစ်ကောင်းဆောင်ဟာမြစ်ကြီးနားကနေပူရာကိုဘက်ကိုခရီးဆက်မယ်လို့လည်းသိရပါရှင်။စကိုင်းနဲ့ဒီပေးရင်မြို့နယ်မှာပြီးခဲ့တဲ့စက်တင်ဘာလ2ရက်ကစစ်တပ်နဲ့ PDF တို့တိုက်ပွဲဖြစ်ပြီးနောက်ပိုင်းဒေသခံပြည်သူတချို့ပျောက်ဆုံးနေရတာရှိတယ်လို့ဒေသခံတွေကပြောပါတယ်။စက်တင်ဘာလ4ရက်မနေ့ပိုင်းကဘောကုန်းကျေးရွာသားတွေဖြစ်တဲ့ကိုအောင်ထိုက်32နှစ်နဲ့ကိုအောင်ဖြိုးဝင်14နှစ်တို့နှစ်ယောက်ဟာရွာသေးချင်းတရက်ချင်းရွာကိုစက်သားသွားဝယ်ပြီးပြန်လာလက်မရည်ပျောက်ဆုံးခဲ့တာဖြစ်ပြီးတနေကျေးရွာက CDM ကျောင်းဆရာတယောက်လည်းပျောက်ဆုံးနေတယ်လို့ဒေသခံရသားတွေကပြောပါတယ်။ဒါပြင်မူုံကျေးရွာကကိုဆိုးနိုင်ဆိုတဲ့လူငယ်တယောက်လည်းပျောက်ဆုံးပြီးအဆက်အသွယ်မရတာ6လခန့်ရှိပြီဖြစ်တယ်လို့စိုက်ပြင်းတုတ်တံမှလည်းအမြင်မသိအလောင်းတလောင်းတွေ့ရတယ်လို့သိရပါတယ်။တပည့်မြို့နယ်ကျေးရွာ30လောက်မှာအာနာသိန်းစစ်တပ်ကဝင်ရောက်စီးနှင်းခဲ့ရကြောင့်ရွာသားတွေဟာလနဲ့ချီထွက်ပြေးတိမ်းရှောင်နေကြရပြီးအခုအခါကိုယ့်ရဲ့ကိုယ်ရာပြန်ရောက်နေသူတွေရှိတယ်လို့ပျောက်ဆုံးနေသူတွေရှိနေပါတယ်ရှင်။စကားတိုင်းအရာတော်မြို့နယ်ကကျေးရွာတွေမှာစစ်ကောင်စီကအင်တာနက်ဖြတ်တောက်ထားသလိုရွာတွေကိုရွှေ့ပြောင်းပြစ်မယ်ဆိုပြီးချိန်ချောက်စာကတ်တာ loud speaker နဲ့ကြေညာတာတွေကိုစက်တင်ဘာလ18ရက်နဲ့19ရက်နေ့တွေကထပ်ပြီးပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။လက်လုံပုံမိုင်းနဲ့လက်နက်ကင်ဆောင်လူတွေရဲ့နေအိမ်တွေကိုချိတ်ပိတ်သွားမှဖြစ်ပြီးဆန္ဒပြအကြံဖတ်လှုပ်ရှားမှုလုပ်တဲ့ကြေညာတွေကိုမိမိအိမ်မိမိရွှေ့စနစ်နဲ့ရွှေ့ပြောင်းခိုင်းမှဖြစ်တယ်လို့လည်းချိန်ချောက်နေတယ်လို့ဆိုပါတယ်။ကဲပါရွာစင်တလေရွာမြောင်ချေတော့ရွာတွေလည်းပြောင်းရွှေ့ရနိုင်ပြီ။ကိုင်းရွာတရောကုန်းပေါင်းကျလျှောက်ခါနဲ့ရဲချင်းကျေးရွာတွေလည်းအလားလာမကောင်းဘူးလို့သိစေအပ်တယ်လို့စစ်ကောင်စီဖြန့်ဝေတဲ့လက်ကမ်းစာဆောင်တွေမှာရေးထားပါရယ်။အရာတော်မြို့နယ်မှာစက်တင်ဘာလ14ရက်နေ့ကလည်းကျေးပကန်2ရွာမလဲသာကံရင်မင်းရွာစတဲ့ရွာပေါင်း15ရွာကိုရွှေ့ပြောင်းပြစ်မယ်လို့ချိန်ချောက်ထားပါရယ်ရှင်။စကားနဲ့ဆလင်းကြီးမြို့နယ်ကျရက်စံပြကျေးရွာကိုစစ်ကောင်စီလက်နက်ကင်တပ်တွေကစက်တင်ဘာလ19ရက်မနေ့ပိုင်းကဝင်ရောက်စီးနှင်းရှာဖွေနေတယ်လို့ဒေသခံရွာသားတွေစီကနေသိရပါတယ်။ရဲတပ်သားတယောက်မုံရွာကနေထွက်ပြေးပြီးဂျရက်စံပြကျွေးရွာမှာလာရောက်ပုန်းနေတယ်လို့တရေရတဲ့အတွက်စစ်တပ်ကလာရှာတာလို့လည်းရွာသားတယောက်ကပြောပါတယ်။ဒီနေ့စက်တင်ဘာလ19ရက်နေ့မှာမုံရွာမြို့ကရဲတပ်သားတယောက်ထွက်ပြေးတယ်လို့တရေတွေချက်ပေါ်နေပြီးဆလင်းကြီးမြို့နယ်လက်ပရောင်းတောင်အနီးမုံရွာပသိမ်ကားလက်မပေးမှလည်းလုံခြုံရေးတပ်ဖွဲ့တွေကကားချောက်စီးနဲ့ပိတ်ဆို့ရှာဖွေနေပါတယ်။ကျရက်စံပြကျေးရွာဒေသဟာပြီးခဲ့တဲ့စက်တင်ဘာလ15ရက်ကစတင်ပြီးလက်ရှိအချိန်ထိအင်တာနက်ဖြတ်တောက်ခံထားရတဲ့ကျေးရွာလည်းဖြစ်ပါရဲ့ရှင်။
စကိုင်းနိုင်ငံလူမျိုးနဲ့ချက်ကြီးရွာနဲ့တရကန်ရွာနီးမှာရှိတဲ့ Sales by My Data Tower တိုင်းနှစ်တိုင်ကိုစက်တင်ဘာလ18ရက်ညပိုင်းကမိုင်းခွဲဖျက်ဆီးလိုက်တယ်လို့ Cambodia PDF ကထုတ်ပြန်ကြေညာလိုက်ပါတယ်။မြို့နယ်အတွင်းကြန့်ရှိနေသေးတဲ့ My Data Tower တိုင်းကိုစစ်ဆေးရွေးချက်စုံစမ်းနေပြီး My Data Tower တိုင်းလို့အတည်ပြုနိုင်မဲ့ Tower တိုင်းအားလုံးကိုတခုမကျန်ဖျက်ဆီးသွားမှာဖြစ်တယ်လို့လည်းဆိုပါတယ်။ Cambodia မြို့နယ်မှာ NUG ကဒေါ်လာခုခံစစ်ဆင်နွှဲဖို့တတိပေးလိုက်တဲ့စက်တင်ဘာလ9ရက်နေ့ကဒီဒီအမှတ်တရဖြစ်တရက်တာ Mindel Tower တိုင်းကိုလည်း AKW PDF ကမီးရှို့ဖျက်ဆီးထားတာဖြစ်ပါတယ်ရှင်။ကချင်ပြည်နယ်ဖားကန့်မြို့နယ်စိတ်မှုကျွော်အုပ်စုဆိုင်းအောင်ကျွော်မှာစက်တင်ဘာလ18ရက်နေ့ည9နာရီခွဲလောက်က Mindel Tower တိုင်းတစ်ခုမိုင်းခွဲဖျက်ဆီးခံခဲ့ရတယ်လို့သိရပါတယ်။စိတ်မှုကျွော်အုပ်စုမှာရှိတဲ့ Mindel Tower တိုင်းဟာအခုအချိန်နဲ့ဆိုရင်ဒုတိယအချိန်ပိုင်းခွဲခံခဲ့ရတာလို့လည်းဒေတာတန်တယောက်ကပြောပါတယ်။တိုင်တွေပါတယ်လဲလာတာတွေမရှိဘူး။အောက်ကအချိန်ဆက်ကိုပဲမိုင်းခွဲခဲ့တာဘယ်သူလာခွဲတာလဲတော့မသိဘူးလို့ဒေတာတန်တယောက်ကပြောပါတယ်။စိတ်မှုကျွော်မှာရှိတဲ့ Mindel Tower တိုင်းဟာစက်တင်ဘာလ16ရက်နေ့ကတည်းကအခုတည်းကဖောက်ခွဲဖျက်ဆီးခံခဲ့ရပေမဲ့ဘယ်သူဘဝလာရောက်မိုင်းခွဲခဲ့တယ်ဆိုတာကမသိရဘူးလို့ဒေတာတန်ကပြောပါတယ်။ဖားကမြို့နယ်အတွင်းမှာစစ်အာဏာရှင်စနစ်ကိုစန့်ကျင်ကြောင်းနေ့စဉ်ဆန္ဒပြနေပြီးအော်ဂိုလာ20ရက်နေ့ကနေဒီကနေ့ထိ operator အသီးသီးရဲ့ internet line တွေကိုဖျက်တောက်တာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကစမ်းသပ်ရောင်းချခဲ့တဲ့ online သွင်းချညွေဦးချီရဲ့ pilot project ဟာပြီးဆုံးခဲ့ပြီဖြစ်ပြီးဒီဘောက်စင်ကိုမကြခဲ့မှာထုတ်ပြန်ပေးသွားမယ်လို့ဆိုပါတယ်။အခုလိုရောင်းချနိုင်မှုဟာမိဘပြည်သူတွေရဲ့တက်ကြွစွာပူးပေါင်းပါဝင်အားပေးမှုတွေကြောင့်ဖြစ်ပြီး TAW မှာတွေဝေဖိချေမှုလုပ်ငန်းတွေအားလုံးပြီးဆုံးတာနဲ့မကြခဲ့မှာပဲ pilot project ထိပ်ဖွဲ့ရကိုကြီးညာပေးသွားမှာဖြစ်ပြီးခြေပေါက်စင်ကိုထုတ်ပြန်ပေးသွားမယ်လို့သိရပါတယ်။ဒါအပြင်ထီကန်ထူးသူမိဘပြည်သူတွေရဲ့ဘေးကင်းလုံခြုံရေးအတွက်ကန်ထူးရှင်တွေကို agent တွေကဓာတ်ရိုက်ဆက်သွယ်အကြောင်းကြားပေးနေမှာဖြစ်တယ်လို့ပြောပါတယ်။ pilot project အပြီးပုံစံအသစ်နဲ့ပြန်လည်စတင်မဲ့ commercial launch မှာလည်းမိဘပြည်သူတွေအနေနဲ့ဆက်လက်ပူးပေါင်းပါဝင်ပေးကြဖို့နေဦးချီပီတာစုကတိုက်တွန်းထားပါတယ်ရှင်။Time Magazine ရဲ့2021ခုနှစ်အတွက်ကမ္ဘာ့လွန်မှုမှုအရှိဆုံးပုဂ္ဂိုလ်တရားစီရင်မှာပါတဲ့အတွက်လူငယ်မျိုးဆက်တွေအားလုံးအတွက်ဂုဏ်ယူတဲ့အကြောင်း NUG အစိုးရရဲ့အမျိုးသမီးလူငယ်နဲ့ကလေးငယ်ရေးရာပြည်ထောင်စုဒုဝန်ကြီးမအီတင်ဆောင်မောင်က DBB ကိုပြောပါရစေ။အခုလိုရွေးချယ်ခံရတဲ့အတွက်မြန်မာပြည်ရဲ့အာဏာရှင်စနစ်ဆန့်ကျင်လှုပ်ရှားမှုမှာအထောက်အပံ့ကောင်တစ်ခုဖြစ်သွားနိုင်လိမ့်မယ်လို့မျှော်လင့်ကြောင်းလည်းမအီတင်ဆောင်မောင်ကပြောပါရစေ။ Time Magazine က2021ခုနှစ်အတွက်ကမ္ဘာ့လွန်မှုမှုအရှိဆုံးလူပုဂ္ဂိုလ်တရားရွေးချယ်ခဲ့တဲ့စာရင်းမှာကချင်တိုင်းရင်းသူမတ်အက်စတာဇင်းတို့၊ရှမ်းပြည်တိုင်းရင်းသူမတ်အီတင်ဆောင်မောင်နဲ့အမေရိကန်နိုင်ငံသူမြန်မာအမျိုးသမီးအာကာသသိပ္ပံပညာရှင်ဒေါ်မီမီအောင်တို့ပါဝင်ခဲ့ပါတယ်။ကမ္ဘာ့လွန်မှုမှုအရှိဆုံးလူပုဂ္ဂိုလ်တရားစာရင်းမှာရွေးချယ်ခံခဲ့ရတဲ့အတွက်မတ်အက်စတာဇင်းတို့ကလည်းလက်ရှိအချိန်ဟာစစ်အာဏာရှင်အမြင့်ပြတ်တိုက်ထုတ်ရေးအတွက်အကောင်းဆုံးအခြေအနေတစ်ခုဖြစ်နေပြီးပြည်သူတွေကရုံရုံကြည်ကြည်ပူးပေါင်းတိုက်ပွဲဝင်ပေးကြဖို့တိုက်တွန်းလိုက်ပါတယ်။မအစတာစင်တော့နဲ့မအစ်တင်ဆောင်ပေါင်းတို့ဟာစစ်တပ်အာဏာသိမ်းပြီးနောက်ဖေဖော်ဝါရီလ6ရက်နေ့စစ်အာဏာရှင်စန့်ကျင်ရေးရန်ကုန်တပိတ်ကိုစတင်ဦးဆောင်ခဲ့ကြသူတွေလည်းဖြစ်ပါလေရှင်မြန်မာနိုင်ငံကစစ်ဘေးရှောင်တွေနဲ့အမျိုးသားညီညွတ်ရေးအစိုးရကိုငွေကြေးလှူဒါန်းနိုင်ဖို့အတွက်အမေရိကရောက်ရှမ်းတိုင်းရင်းသားတွေကရန်ကုန်ဝေဇီအောင်ပွဲပြုလုပ်ခဲ့ပါတယ်ဒီသတင်းကိုတော့အောင်သူပေးပို့ထားပါတယ်ရှင်ရှမ်းရိုးရာအစားအစာနဲ့တိုင်းသားပေါင်းစုံဇီယောင်ပွဲတော်ကိုအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာအမေရိကကိုရောက်နေတဲ့ရှမ်းတိုင်းသားလူမှုအဖွဲ့အစည်းတွေကနေပထမဦးဆုံးအကြိမ်အဖြစ် Queen St. James Church မှာစတမလာ18ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်ရှမ်းပြည်ကိုပို့နေတာကြာပြီပေါ့နော်ဒီအရေးခင်းစဖြစ်ခဲ့ရလေဟိုပထမ donation တွေကောက်ကောက်ပြီးပဲပို့နေတဲ့ခါကြတော့ဟိုဒီတခြားဒီအတင်းတွေကလည်းတူပါတယ်ကျွန်တော်ရှမ်းဖွဲ့ကိုလေဒီ SDM ဖွဲ့ဆိုလည်းသူ9000လို့ဆိုရှိတဲ့1000လောက်နဲ့ဆိုခါကြခဏလေးကုံသွားတာပေါ့နော်မြို့နယ်ကြောက်မဲတို့ဒီလာရှိုးတို့ဒီဟိုဖြစ်တဲ့နေရာကြီးပေါ့နော်ဆိုတော့ကျွန်တော်စဉ်းစားလိုက်တယ်နောက်တော့ရှမ်းမြို့အများကြီးရှိရပေါ့နော်ဒီမှာလေတချို့ကဘေးပွဲမှမပါဘူးလေအဲ့လိုမျိုးလေဆိုခါကြသူတို့ချက်တက်တဲ့ပေါ့နော်ရှမ်းရိုးရာအစားတောက်တယ်လဲခေါ်ရင်းနဲ့နောက်တခြားရှမ်းနေမဟုတ်ဘူးတခြားတိုင်းသားတွေပါအကုန်လုံးစုံပြီးတော့ပွဲလုပ်ဖြစ်သွားတာပေါ့နော်အားလုံးကိုစုစည်းလိုက်တဲ့သဘောပါအဲ့လိုမျိုးလေဟိုအရင်တော့တခါမှလိုမျိုးဒီပွဲတွေမှာအရင်တော့မရောမှုတဲ့ဒီလူကျင်တဲ့လူတွေလည်းအလှရှင်တွေလည်းအများကြီးပေါ်လာတာပေါ့နော်ဒီပွဲလုပ်လိုက်တော့လေဆိုတော့အများကြီးလာပါတယ်ဘာဖလိုတို့လေအယ်ဘနီတို့မေရီလန်းနယူးဂျာစီဒီဝါရှင်တန်ဒီစီ
ဗာဂျီးနီးယားပင်ဆယ်ဗေးနီးယားရှမ်းနေအများကြီးလာကြပါလေဟုတ်ကဲ့ရှင်အဲ့ဒီရှမ်းယူရစားစာနဲ့တိုင်းသားပေါင်းစုံဇီယံပွဲတော်ကိုအမေရိကန်မှာရှိနေတဲ့ရှမ်းတိုင်းသားတွေလာရောက်ခဲ့တယ်လို့တခြားမြန်မာနိုင်ငံသားတွေလည်းလာရောက်ခဲ့ကြပါတယ်ဒီပွဲမှာရှမ်းတိုင်းသားယူရစားအတောက်တွေအပြင်အမှတ်တရလက်ဆောင်ပစ္စည်းတွေရောင်းချမှုတွေယူရအကတွေနဲ့လည်းဖျော်ဖြေခဲ့ပါတယ်တိုင်းပြည်ကဘယ်လိုခြေရမှာလဲဆိုဒီအခုကျွန်တော်တို့ကဒီဆိုရင်ကျွန်တော်တို့တော်လည်းရဲ့အနေနဲ့မှာဖြစ်နေတယ်အခုဆိုကျွန်တော်နိုင်ငံရေးအမောတော်လည်းလုံးနေတာကြတော့ကျွန်တော်တို့ကဘယ်လိုကိုပမမလဲဘယ်လိုပက်ဆက်ရမလဲအခုဆိုကျွန်တော်အနာဂတ်အတွက်ကျွန်တော်တို့ပက်ဆက်ရမှာဆိုအဲ့ဒါလူတိုင်းလူတိုင်းမှာဒါစိတ်ထဲမှာရှိရမယ်ကျွန်တော်ပက်မဆက်ဘဲနဲ့ကျွန်တော်ဘာမှအမှန်ရကိုမရှိတော့ဘူးကျွန်တော်တော်လည်းရတယ်တော်လည်းရတယ်မလုံမအောင်ဘူးဟိုအဲ့ဒါကြောင့်ဒီဟာလူတွေကိုအဲလူတွေကဒါဒီလောက်ဒီသူတို့ကလောက်ပြတာကိုကျွန်တော်တော်အားရတယ်အဲ့တော့တရားကိုတတိလဲလူတန်းကိုပြေးစေချင်တာပေါ့ကျမတို့ပြည်ပရောက်နေတဲ့မြန်မာနိုင်ငံသားများအားလေမြန်မာပြည်သူပြည်သားတွေနဲ့ထပ်တူထပ်မြပဲစစ်ဘေးဒုက္ခကိုခံစားနေရတဲ့ပုံစံမျိုးတိုင်းရှင်ထဲမှာရှိနေပါတယ်အဲ့ဒါကြောင့်ဒီစစ်အာဏာရှင်စနစ်ဒီစစ်တပ်ရဲ့အာဏာရှင်ကနေအမြန်ဆုံးတို့မြောင်ကျမတို့ကြိုးပမ်းကြမယ်ဆိုတဲ့ရွယ်ချက်နဲ့ကျမတို့တတ်နိုင်တဲ့ဘက်ကနေပြီးတော့စူးစမ်းနေပါတယ်မြန်မာပြည်သူပြည်သားများလည်းစိတ်တက်မကြပါနဲ့အားမလျှော့ပါနဲ့ကျမတို့တစ်ချိန်ချိန်မှာခဏလေးတော့အချိန်ပေးရမှာပါเนาะတစ်ချိန်ချိန်မှာဒီတိုက်ပွဲကိုကျမတို့အောင်မြင်အောင်စူးစမ်းမှာပါဒီအရေးတော်ပုံကြီးကအောင်ကိုအောင်ရပါမယ်ရှင်ရရှိလာခဲ့တဲ့ရန်ကုန်ငွေတွေကိုလက်ရှိမြန်မာပြည်တွင်းစစ်ဘေးရှောင်ဒုက္ခသည်တွေအခြားလူသားချင်းစာနာထောက်ထားမှုမှာလိုအပ်နေတဲ့နေရာတွေနဲ့ PDF တွေကိုလှူဒန်းသွားမယ်လို့သိရပါတယ်ဒီပွဲကိုနေရောက်မျိုးအပြင်အနီးနားပြည်နယ်တွေကမြန်မာပြည်သားများရှမ်းတိုင်းရင်းသားတွေနဲ့အခြားတိုင်းရင်းသားပေါင်းစုံ 9,000 ကျော်လာရောက်အားပေးခဲ့ကြပါတယ်ကျွန်တော်အောင်သူပါခင်ဗျာမြန်မာတွေကတစစ်အများပြည်သူတွေအတွက်ကျမရေးကိုရင်ဆောင်ရှောက်နိုင်ဖို့ရန်ကုန် Heroes အဖွဲ့ကစေတနာဝန်ထမ်းဆရာဝန်တွေဖိတ်ခေါ်နေပါတယ်။ရန်ကုန် Heroes အဖွဲ့ကတော့စေတနာရှင်တွေရဲ့ပံ့ပိုးကူညီမှုစေတနာဝန်ထမ်းတွေရဲ့အထောက်ကျိုးပမ်းမှုတွေနဲ့အများပြည်သူကျမရေးအတွက်အခမဲ့ဆောင်ရှောက်မှုပေးနိုင်ဖို့ရည်ရွယ်ချက်နဲ့ပြီးခဲ့တဲ့ဇူလိုင်လတွေကဖွဲ့စည်းတူဆောင်ခဲ့တာပါ။အဖွဲ့ရဲ့ Facebook လုံခြုံကွင်းရဲ့ပေါ်မှာတော့ COVID-19 ရောဂါနဲ့ပတ်သက်ပြီးအများပြည်သူတည်တည်တည်ထိုက်တဲ့ကုသမှုဆိုင်ရာဆောင်ရွက်ရှောင်ရွက်တွေကိုအချိန်နဲ့တပင်းကြီးဖြေကြားပေးနေပါတယ်။လက်ရှိမှာတော့မြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်မှုနဲ့သေဆုံးသူတွေမြင့်တက်နေပြီးစစ်ကောင်စီဟာအာဏာဖီဆန်ရေးလှုပ်ရှားမှုစီရီယမှာပါဝင်နေသူဆေးဘက်ဆိုင်ရာဝန်ထမ်းတွေနဲ့စေတနာဝန်ထမ်းအဖွဲ့အစည်းတွေမှာပူးညီနေကြတဲ့ဆရာဝန်တွေကိုဖမ်းဆီးမှုတွေကိုလှုပ်ဆောင်နေစေဖြစ်ပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ကျန်းမာရေးဝန်ကြီးဌာနကကောက်ယူထားတဲ့COVID-19 ရောဂါဖြစ်ပေါ်မှုဆိုင်ရာစစ်တမ်းမှာတော့ COVID-19 တတိယလှိုင်းကာလမှာသေဆုံးသူတွေရဲ့83%ရာခိုင်နှုန်းကလိုအပ်တဲ့ဆေးရုံတွေမှာတက်ရောက်ကုသခွင့်မရဘဲနေအိမ်တွေမှာသေဆုံးခဲ့ကြတယ်လို့ဖော်ပြထားပါတယ်။ရန်ကုန် Heroes အဖွဲ့မှာအများပြည်သူကျန်းမာရေးအတွက်စေတနာဝန်ထမ်းတာဝန်ထမ်းဆောင်လို့တဲ့စေတနာဝန်ထမ်းဆရာဝန်အနေနဲ့ရန်ကုန် Heroes အဖွဲ့ရဲ့ Facebook စာမျက်နှာမှာဖောင်ဖြစ်ဆက်ပြီးတော့ပါဝင်နိုင်မှာဖြစ်ပါတယ်ရှင်။ခရီးရန်တေဦးဆရာကျုံပြတ်ဟုံးကိုစစ်ကောင်စီတပ်ကပစ်သက်ပြီးသူ့ရဲ့နိုင်ဖုန်းနဲ့မင်္ဂလာရွှေလက်စွပ်ကိုလည်းလက်ချောင်းဖြတ်လွတ်ယူသွားတဲ့အပေါ်အပြင်းထန်ကန့်ကွက်ချုပ်ကြတယ်လို့ချင်းနှစ်ချင်းခရီးရန်ဖွဲ့ချုပ်ကစက်တင်ဘာလ19ရက်နေ့နေ့စွဲနဲ့ထုတ်ပြန်ပါတယ်။စက်တင်ဘာ18ရက်ကချင်းပြည်နယ်တန်တလန်မြို့မှာစစ်ကောင်စီတပ်တွေကလက်နက်အလုံးအကျုံအသုံးပြုပစ်ခတ်တိုက်ခိုက်တာကြောင့်မြို့ပေါ်နေပြည်သူတွေရဲ့နေအိမ်တွေမီးလောင်ခဲ့ပြီးမင်းကြီးတပ်ဖို့ပြင်ဆင်နေတဲ့နှစ်ချင်းခရီးရန်လူငယ်တွေကိုစစ်တပ်ကပြစ်တက်ခဲ့လို့ထန်တလန်ရပြည့်နှစ်ချင်းခရီးရန်အသင်းအုပ်ဆရာကျုံပြတ်ဟုံတည်ဆုံးခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်တွေဟာခရီးရန်ဖျားเจ้าတွေမှာတက်ဆွဲထားတာဖျားเจ้าတွေမှာအရက်သေးစာတောက်စားတာတမာကျန်းစာတွေနဲ့တမာတချင်းစာအုပ်တွေကိုဖျက်ဆီးတာလက်နက်ကြီးလက်နက်ငယ်တွေနဲ့ဖျားရှိခိုးเจ้าအစာအုပ်တွေကိုပြစ်ခတ်ဖျက်ဆီးတာမြို့တွေရွာတွေမှာရှိတဲ့လူတွေအိမ်တွေကိုမီးလောင်ကျွမ်းစေတာစတဲ့ရိုင်းဆိုင်တဲ့အဖြစ်အပျက်တွေလှုပ်ဆောင်တာဟာယုံကြည်ကိုးကွယ်တဲ့ဘာသာတရားကိုစော်ကားနေတယ်လို့လည်းဆိုရတယ်။စစ်တပ်ရဲ့ပြုမှုလှုပ်ဆောင်မှုတွေဟာလက်ရှိပြည်တွင်နိုင်ငံရေးပဋိပက္ခတွေထက်ကိုပိုပြီးချုပ်ထွေးကြီးမားတဲ့ဘာသာရေးလူမျိုးရေးအသွင်ဆောင်တဲ့ပြည်တွင်းပဋိပက္ခဖြစ်ပေါ်စေနိုင်တဲ့အကျွတ်အပြည့်အဝကောက်ကွက်ချုပ်ရတယ်လို့ချင်းနှစ်ချင်းခရီးရအဖွဲ့ချုပ်ကထုတ်ပြန်ထားပါတယ်။ချင်းပြည်နယ်ဟာခါမြို့မှာစက်တင်ဘာလ18ရက်နေ့ညဦးပိုင်းကမြို့ပေါ်ရပ်ကွက်တစ်ခုမှာပောက်ကွဲမှုဖြစ်ပွားခဲ့ပြီးပစ်ခတ်တံတွေထွက်ပေါ်လာကနေတလုံးမီးလောင်ခဲ့ပါတယ်ပစ်ခတ်မှုကြောင့်အရွယ်မရောက်သေးသူတွေအပါအဝင်အနည်းဆုံး3ယောက်ထိခိုက်ဒဏ်ရာရရှိထားတယ်လို့ဒေသခံသတင်းမီဒီယာတစ်ခုကဖော်ပြထားပါတယ်မ
နေ့လေပိုင်းကလည်းဟာခါနဲ့မဝေးလာတဲ့ချန်တလက်မျိုးဟာစစ်တပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ပြီးအ ਨੇ စုံနေ10လုံးမိလောင်ခဲ့တယ်လို့တဲဦးဆရာတော်တဦးတနက်ထိမှတည်ဆုံးခဲ့ပါသေးတယ်။ကရင်ပြည်နယ်မှာစစ်ကောင်စီရဲ့ပစ်ခတ်မှုတွေအပါအဝင်အာဏာသိမ်းမှုရဲ့နောက်ဆက်တွဲဖြစ်စဉ်တွေကြောင့်အရက်သားတည်ဆုံးမှု58ယောက်ထိရှိလာပြီလို့တိုးသက်တော်ကရင်ပြည်သူအင်အားစု PKPF ကပြောပါရယ်။ထောက်အောင်ကတရင်ပေးပို့ထားတာပါ။စစ်ကောင်စီကဖေဖော်ဝါရီတရနေ့မှာအနာသိမ့်ခဲ့ပြီးတဲ့နောက်ကရင်ပြည်နယ်မှာအရက်သားသေဆုံးမှုစုစုပေါင်း88ဦးထိရှိလာနေပါတယ်။အဲဒီထဲမှာဆန္ဒပြတပိတ်တွေအတွင်းသေဆုံးသူ2ဦးစစ်ကောင်စီကအကြောင်းမဲ့ပစ်တက်တာနဲ့တိုက်ပွဲတွေကြားစစ်ကောင်စီဘက်ကပြစ်ခတ်မှုတွေကြောင့်သေဆုံးတာ82ဦးစစ်ပေးရှောင်ရင်အသက်ဆုံးရှုံးရသူ5ဦးတို့ပါဝင်တယ်လို့တိုးတက်သောကရင်ပြည်သူ့အင်အားစု PKVF ကသတင်းထုတ်ပြန်ထားပါတယ်။ဒါ့အပြင်အနာသိမ့်ပြီးတဲ့နောက်တပ်ပွဲပေါင်း83ကြိမ်တိဖြစ်ပွားခဲ့ပြီးဒေသခံကာကွယ်ရေးတပ်တွေနဲ့တော်လှန်ရေးလက်နက်ကင်တပ်ဖွဲ့ဝင်16ဦးလည်းကြာဆုံးခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။စစ်ကောင်စီကရဲသားတွေကိုပြစ်မှတ်ထားတိုက်ခိုက်တာ၊ဖမ်းဆီးတာ၊တိုက်ပွဲတွေအတွင်းလူသားတိုင်းဖြစ်အုံပြူတာတွေကိုဆက်တိုက်ကျူးလွန်နေပြီးလူခွင့်ရေးချိုးဖောက်မှုတွေကိုရပ်တန့်ပေးဖို့ PKPF တာဝန်ရှိသူတို့ကတိုက်တွန်းပါတယ်။အများကြီးမသိဘူးမှာကျွန်တော်တိတိလာကတော့နိုင်ငံကဟိုစီဗီဒီယာဗီဒီယိုပေါ့နော်။ဆိုတော့လူသားတိုင်းကလောက်ရတာတို့ကိမှုတခုလို့ကျွန်တော်တို့သိရှိနားလည်ထားတယ်ပေါ့ဆိုတော့ဒီလိုလူသားတိုင်းကလောက်ရဟိုစစ်တပ်တပ်ကလောက်တင်လို့ထဲအရာမဟုတ်လို့ကျွန်တော်တို့ကတော့မြင်မိတယ်နောက်ပြီးတော့ဒီလိုလောက်ရဟာဟိုလူချင်းမနဲ့လည်းမညီဘူးလို့ကျွန်တော်တို့ယူဆတယ်ပေါ့ဆိုတော့ဒီကိစ္စလောက်ရပုံမှာဟိုလူသားတိုင်းကလောက်ရပုံမှာဆိုတော့ကျွန်တော်တို့အဲ့ပုံမှာလုံးဝလက်ကမခံဘူးစီကောင်စီလောက်ရပုံမှာလည်းကျွန်တော်ဒီကိစ္စပုံမှာလည်းပြပြင်းပြင်းရှုတ်ချတယ်ပေါ့လက်ရှိမှာလည်းစစ်ကောင်စီဘက်ကစီးရေးလှောင်ရှားမှုတွေကိုကင်းဒီတပီနယ်လုံးမှာလှုပ်ဆောင်နေပြီလူနေအိမ်တွေကိုဝင်ရောက်ဖျက်ဆီးတာအရက်သားတွေကိုဖမ်းဆီးတာဆရာတွေကိုဇက်တိုက်လှုပ်ဆောင်နေတာကြောင့်ဒေသခံတွေကတောရီတောင်တွေထဲမှာထွက်ပြေးတင်းရှောင်နေကြရပါတယ်စစ်ရှောင်ကာလကြာလာတာနဲ့အမျှနေတိုင်းစားတောက်ရေးအတွက်လူရှင်တွေလည်းလိုအပ်နေတယ်လို့ PKPF ကဆိုပါတယ်ဘယ်လိုချင်းဒီလေးဆိုရင်ခုကျွန်တော်ဒေသမှာတိုက်ခွေအရေးလက်ကြလာတော့စစ်ပီရှောင်လူရေးတဲ့ဒီတူပေါ်လာတော့ဆိုတော့ပိုနာဗီစီရှင်ရေးစာနာရေးခဖလုံးမှုကြလည်းတနေ့ပြတနေ့ပူပိခဲ့ခဲ့လာတော့ဆိုတော့ဟိုစီဗီရှင်ရေးတယ်လေကိုအလိုဖြစ်တယ်မှာနေတဲ့လူရှင်ပြနေလာမှာမရှိတဲ့လူချင်းတွေဖြစ်အကူညီပေးဖို့အတွက်ပေါ်ချလို့ရပေါ့ကင်းဒီပြည်နယ်မှာအနာသိမ်းပြီးတဲ့နောက်ပိုင်းဖမ်းဆီးခံရသူအရသာရေးတော့ဟာလည်း139ဦးထိရှိလာနေတယ်လို့ PKPF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကတေဆုံးစီရင်ကိုတော့အတီးပြုတ်ဖို့လိုနေသေးတာကြောင့်မထုတ်ပြန်သေးဘူးလို့ဆိုရတယ်။ကျွန်တော်ထပ်အောင်ပါ။မန္တလေးတိုင်းညအုံးမြို့နယ်ပကံရှေးဟောင်းရေကျေးမှုဒေသမှာရှိတဲ့ဆူနာမီဖျားအပါဝင်ဖျားတချို့မှာစက်တင်ဘာ18ရက်ကရေဝင်ခဲ့တယ်လို့ဒေသခံတွေစီကသိရပါဗျ။အခုရဲ့ပိုင်းတွင်မိုးရေဆက်ရွာတော့ဆူနာမီဖျားအပါဝင်ဖျားတချို့ရေဝင်နေတယ်မိုးရေကြောင့်လမ်းရေကျော်တာတွေဖျားတချို့ပျော်ကြတာတွေလည်းဖြစ်ခဲ့တယ်လို့ပကံဒေသခံတယောက်ကပြောတာပါ။ရေဝင်နေတဲ့ဆူနာမီဖျားမှာဒေသခံတွေမကန့်ချစ်သူတွေဒေသဆိုင်ရာအာဏာပိုင်တွေနဲ့ဌာနဆိုင်ရာတွေပူးပေါင်းပြီးမနေ့ပိုင်းကစတင်ကရေစုပ်ဆက်6လုံးနဲ့ဆုတ်ထုတ်နေတယ်လို့လည်းပြောပါရယ်ခေဆက်ဆက်စနစ်တကျမပြုတ်ပြင်ခဲ့ကြတာကြိုတင်ပြင်ဆင်တာတွေမလုပ်ခဲ့ကြလို့အခုလိုတွေဖြစ်ကုန်ကြတာအကန့်ဒေသကအရင်ကမိုးနေခဲ့တော့ပြဿနာမရှိပေမဲ့ဒီနှစ်မိုးဆက်တိုက်ရွာတော့ရေဝင်တာတွေဖျားပြိုတာတွေဖြစ်ကုန်တာလို့အကန့်ဒေသကပြောပါရယ်ဆူနာမီဖျားအတွင်းရေဝင်ဧရိယာများပြားတာကြောင့်ရေစုပ်ထုတ်တာအ ਨੇ စုံ3ရက်လောက်ကြာနိုင်ပြီးလက်ရှိမှာတော့ရေဝင်ရေချွတ်ကောင်းမွန်အောင်လှုပ်ဆောင်နေကြတယ်လို့ဆိုပါရယ်ပကံရှေးဟောင်းရေကျေးမှုနေမြေမှာရှိတဲ့အုတ်တိုက်အမှတ် 1969 ဘီဂတ်တိုက်ဟာလေမနေ့ကမိုးသည်ထန်စွာရာသွန်းခဲ့လို့ခေါင်းမိုးချက်တွေကွာကျပျက်စီးသွားတယ်လို့ရှေးဟောင်းသူတွေတသားနဲ့အမျိုးသားပြတဲ့ဦးစီးဌာနကနေသိရပါတယ်ရှင်စကားတိုင်းတန့်စင်မြို့နယ်မှာစက်တင်ဘာလ18ရက်နေ့18ရက်ကမိုးများတာကြောင့်ရှောင်းရိုးရွာနာကရေဦးတန့်စင်ကလေးဝကလမကြီးပေါ်ရေကျော်လို့ကားတွေဆိုင်ကယ်တွေတားလာရခက်ခဲနေပါတယ်။ဆိုင်ကယ်တစီးတွန်းက2000ပေးရပြီးကားတစီးကိုတော့9000ပေးနေကြရတယ်လို့လည်းပြောပါတယ်။တန့်စင်မြို့ရဲ့ရှောင်းရိုးရွာနာကကလမကြီးဟာမိုးကြီးတဲ့နှစ်တိုင်းအခုလိုရေကျော်ပြီးလမ်းပြပျက်စီးရတာရှိနေတယ်လို့လည်းသိရပါတယ်ရှင်။အခွေတိုင်းဒေသကြီးကန့်ကောမြို့နယ်ထဲမှာစက်တင်ဘာလ16ရက်ကနေ18ရက်နေ့အထိအဆက်မပြတ်ရွာသွန်းခဲ့တဲ့မိုးကြောင့်ရေကြီးရေရှင်ကရွှေဘိုရွာနဲ့လက်ပံရွာကအိမ်တော်စုတရားနေပါလောက်ဘေးလွရာကိုရွှေ့ပြောင်းနေထိုင်ကြရတယ်လို့ကန့်ကောဒေသခံတယောက်ကပြောပါတယ်။လက်ပံရွာမှာရေရှင်နဲ့နေကဆိုရင်ရေကခါလောက်ထိရောက်ပြီး
အဲ့ဒီရွာနှစ်ရွာအပြင်တခြားကျွာတချို့လည်းမိုးဆက်တဲ့ရွာလာကြောင့်ရေကြီးရေရှမ်းဖြစ်နေတယ်လို့ဆိုပါတယ်ကံကောင်းမြို့နယ်ထဲမှာပြည်သူကာကွယ်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားနေတာကြောင့်ဒေသခံပြည်သူ1000နီးပါးလောက်စစ်ဘေးမီးဘေးတိမ်းရှောင်နေကြရတယ်လို့အခုလည်းရာသီဥတုကြောင့်ရေဘေးပါထပ်တင်ကြရတယ်လို့ပြောပါတယ်ဆေးအုပ်စုကကျေးရွာတွေကိုမီးရှို့ဖျက်ဆီးတာကြောင့်အင်ဂျင်60လောက်မီးလောင်ဆုံးရှုံးခဲ့ရပြီမီးဘေးအသင့်ပြည်သူတွေနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေအတွက်အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်မန္တလေးတိုင်းမိုးကုတ်မြို့ပေါ်မကျွရကကြောက်ခွက်လောက်ကတခုမှစက်တင်ဘာလ18ရက်နေ့ကတောင်တုံးမြေပြိုရာကြောင့်တွင်းလုံးနေသူ2ယောက်မြေပြိုတင်ဆုံးခဲ့တယ်လို့လူမှုကွန်ရက်အသင်းတခုကသိရပါတယ်။အောက်မှာတွင်းလုံးနေတော့တောင်တုံးတော့မြေကသူတို့ပေါ်ပြီးတာ2ယောက်စလုံးသေသွားတယ်လို့လူမှုကွန်ရက်အသင်းကပြောပါတယ်။ပြစ်စင်နေရာကိုရောက်ဖို့အချိန်2နာရီကြာခဲ့ပြီးခက်ခက်ခဲခဲနဲ့တွေ့ဖို့ခဲ့ရတယ်လို့လည်းဆိုပါတယ်။အသက်18နှစ်နဲ့အသက်26နှစ်ဝန်းကျင်လူငယ်2ဦးမြေပြိုတင်ဆုံးတာဖြစ်ပြီးတက်ပေါ်ရင်းကိုတော့အချက်ပြင်းဆေးရုံကိုပို့ဆောင်ထားတယ်လို့သိရပါတယ်ရှင်။လက်ရှိကျင်းပနေတဲ့ဂျာမနီနိုင်ငံရုပ်ရှင်ပွဲတော်မှာမြန်မာရုပ်ရှင် What Happened to the Wolf ကိုပြသဖို့ရွေးချယ်ခံခဲ့ရပြီးဖွင့်ပွဲအခမ်းအနားမှာပွဲတော်ရဲ့ Director Thorsten Newman နဲ့တာဝန်ရှိသူတွေက Annual Johnson စာတမ်းပါတိချက်တွေဝတ်ဆင်ဂုဏ်ပြုခဲ့ကြပါတယ်။ဒါပြင်ဒီရုပ်ရှင်မှာပါဝင်တဲ့အမှုပညာရှင်အသက်ပညာရှင်တွေနဲ့ရုပ်ရှင်အဖွဲ့သားအားလုံးအတွက်အားပေးဂုဏ်ပြုစကားတွေပြောကြားခဲ့ကြတာပါ။ဒီကားကိုတော့ဒါရိုက်တာနာဂျီကရိုက်ကူးပြီးအင်ရာဂျော်စင်ပိုင်ဖြိုးသူတို့နဲ့အတူအမျိုးသားတယောက်ဆောင်တွေဖြစ်ကြတဲ့လွင်ဘိုးအောင်မြင့်မြတ်တို့ကပါဝင်ထားကြကကျော်ထက်အောင်သူသာသီရိဆိုအားကိုရာတို့ကအဲ့တဲ့တယောက်ဆောင်တွေနဲ့ပါဝင်ထားကြပါတယ်ရုပ်ရှင်ပွဲတော်ကိုတော့စက်တင်ဘာလ15ရက်ကနေ16ရက်နေ့ထိကျင်းပသွားမှာဖြစ်ပါဒီကားကိုတော့ World Premiere အနေနဲ့ပြသသွားမယ်လို့သိရပါတယ်ဒါဖြင့်ဒီကားရဲ့အဓိကဆက်ဆောင်တွေဖြစ်ကြတဲ့အင်ရာဂျော်စင်နဲ့ပိုင်ဖြိုးသူတို့ဟာလည်းရုပ်ရှင်ပွဲတော်ရဲ့ Simon Castle Award for Outstanding Performance အတွက် nomination စကားတင်စာရင်းမှာနှစ်ယောက်စလုံးပါဝင်နေတယ်လို့သိရပါတယ်။ဒီကားထဲမှာပါဝင်တဲ့တရုတ်ဆောင်မင်းသမီးအင်ရာဂျော်စင်ဟာလည်းတော်လည်းအိမ်မှာပါဝင်ခဲ့ရကြောင်းခင်မုန်းဖြစ်တဲ့တရုတ်ဆောင်ပြည်သူနဲ့အတူဖမ်းဆီးခံထားရပြီးဒါရိုက်တာနာဂျီပိုင်ဖြိုးသူတို့ဟာလည်းရစသက်ကြီးပုံမှန်905ကကြီးနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့အမှုဖွင့်ထားတော်မူတင်ချောင်းနေကြရပါတယ်။ရုပ်ရှင်ပွဲတော်မှာလက်တလုံးပြသနေတဲ့ What happened to the wolf? ရုပ်ရှင်စကားကိုဒေသခံပရိသတ်တွေအပြင်ဂျာမနီနိုင်ငံဟမ်ဘက်မြို့နဲ့နယ်သာလန်နိုင်ငံအမ်စတာဒမ်မြို့မှာလည်းရှိတဲ့မြန်မာပရိသတ်တွေနဲ့လာရောက်အားပေးခဲ့ကြတာကိုတွေ့ရပါတယ်ရှင်။ဖေဖော်ဝါရီလ10ရက်နေ့စစ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီရဲ့တပ်မတော်ဟာတနိုင်ငံလုံးပစ်ခတ်တိုက်ခိုက်မှုရစေးဆိုင်ရာသဘောတူစာချုပ် NCA ပါအချက်တချို့ကိုအချိုးဖောက်နေတယ်လို့လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကင်ဒေါ်လာရေးအဖွဲ့အစည်းတွေကပြောပါတယ်ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA တပ်ဖွဲ့ကအရာရှိတအုပ်က NCA စာချုပ်မှာလက်မှတ်ထိုးထားတဲ့ EAO တွေအနေနဲ့လက်လက်မပါဘဲလွတ်လပ်စွာတောင်းလာဝင်ရှိတဲ့ဆိုတဲ့အချက်ပါပေမဲ့စစ်တပ်က RCS SSA တပ်သားတချို့ကိုဖမ်းဆီးရတာရှိတယ်လို့ပြောပါရယ် RCSS SSA တပ်ဖွဲ့ဝင်အုပ်ဟာရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ဝင်မှာဩဂုတ်လ30ရက်နေ့ကဖမ်းဆီးခံခဲ့ရတာဖြစ်ပြီးစစ်ကောင်စီတပ်ရဲ့အရာရှိတယောက်ကတရားလိုပြုလုပ်ခါပုံကုန်သွင်းကုန်ပုံမှန်ရှင်းတဲ့တရားဆွဲဆိုထားပါတယ်။အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်ဟာ NCA စာချုပ်မှာလက်မှတ်ရေးထိုးထားတဲ့ကရင်အမျိုးသား CEO KNU တပ်မဟာလေးတဝဲမြို့နယ်ဥက္ကဋ္ဌနဲ့ KNU ရဲတပ်ဖွဲ့ဝင်တယောက်ကိုဖမ်းဆီးခဲ့တဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်မုံကိုဒေသဘက်ကိုအင်အားတိုးချဲ့ထိုးစစ်ဆင်လာတဲ့စစ်ကောင်စီစစ်ကြောင်းနဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ် MNDAA ကိုကတက်တို့စက်တင်ဘာလ16ရက်မနေ့ပိုင်းကတိုက်ပွဲချက်မှန်ဖြစ်ပွားခဲ့ပါတယ်။စစ်ကောင်စီတပ်တွေဟာတိုက်ခတ်ရေးတင်ကားနှစ်စီးစစ်သုံးအရက်သုံးရင်တွေအုံပြုကပန်ဆိုင်ဂျူဘုတ်ကိုချီတက်လာပြီးအခြေခံစခန်းပြုကမုံကိုဒေသဘက်ကိုချက်မှန်အင်အားတိုးချဲ့ဖြစ်တင်လာတာလို့မုံကိုနဲ့နှုတ်ကူကျေးရွာပန်ဆိုင်ဂျူဂုတ်နဲ့နန့်ဟူးရွာနဲ့လွယ်ကျုံတောင်တို့မှာတိုက်ပွဲဖြစ်ပွားခဲ့ကြတာပါ။စက်တင်ဘာလ18ရက်နေ့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာ KNA ကချင်တပ်နဲ့ TNL တန်းတပ်တို့ပါဝင်တိုက်ခိုက်တာတွေရှိတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့အတည်မပြုနိုင်သေးသလိုနှစ်ဖက်အထိကိုက်ကြဆုံးကိုလည်းအတည်မပြုနိုင်သေးပါဘူး။ပြီးခဲ့တဲ့လပိုင်းကတိုက်ပွဲတွေမှာတော့စစ်ကောင်စီတပ်ဖက်ကတည့်ရင်မှုဒုတည့်ရင်မှုအရာရှိနဲ့စစ်တီရုံအလောင်းတွေပြတ်မကောက်နိုင်တဲ့အထိအများအပြားထိခိုက်ဒဏ်ရာရသေဆုံးသွားခဲ့ပါတယ်။ဒါအပြင်စစ်ကောင်စီရဲ့လက်နက်ကြီးလက်နက်ငယ်ခဲရတဲ့စစ်သုံးပစ္စည်းတွေသိမ်းဆည်းရရှိခဲ့ရာကို MNDAA ကိုကတက်ကထုတ်ပြန်ထားပါတယ်။ပန်ဆိုင်ဂျူကုန်နဲ့မုံကိုဒေသမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူ2500ကျော်အိုးအိမ်စွန့်ခွာထွက်ပြေးတိမ်းရှောင်နေရပါတယ်ရှင်။
မင်းကြီးမြို့နယ်ဖက်ခတ်ကျေးရွာအနီးမှာစက်တင်ဘာလ16ရက်နေ့မနက်7နာရီအချိန်ခန့်ကစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဖက်ခတ်ကျေးရွာသားတွေစီကနေသိရပါတယ်တိုက်ပွဲဖြစ်ပွားချိန်ကတနာရီလောက်ကြာပြီးနှစ်ဖက်အကြအဆုံးတော့မသိရပါဘူးရွာသားတွေအကုန်လုံးကတော့ဘေးလွတ်ရာကိုအကုန်ထွက်ပြေးခဲ့ပြီလို့နေပြည်တော်ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တယောက်ကပြောပါတယ်မင်းမျိုးနဲ့ဖက်ခတ်ကျေးရွာဟာအင်ဂျင80ကျော်ရှိပြီးစစ်ကောင်စီအာဏာသိမ်းတဲ့ကစလို့အခုအချိန်ထိအဲ့ဒီကျေးရွာနေမှာစစ်ကောင်စီတပ်တွေနဲ့နေပြည်သူ့ကာကွယ်ရေးတပ်တွေကြားတိုက်ပွဲဖြစ်တာ၄ချိန်ထပ်မင်းရှိနေပြီလို့ညသားတွေစီကနေသိရပါတယ်ရှင်ထဝဲခရိုင်လောင်းလုံမြို့နယ်အတွင်းစစ်အာဏာရှင်စနစ်ဆန့်ကျင်နေ့စဉ်ချီတက်ဆန္ဒထုတ်ဖော်နေတဲ့တပိတ်စစ်ကြောင်းဟာစက်တင်ဘာလ19ရက်မနက်9နာရီခွဲအချိန်ကအင်းဆောင်ကျေးရွာတပိတ်စစ်ထမှတ်နေရာမှာပဲဖြစ်ခတ်ဖြိုခွင်းခံခဲ့ရတယ်လို့သိရပါတယ်စစ်ကောင်စီတပ်သား9ယောက်လောက်ဟာအရက်ဝတ်အိမ်စည်းကားနဲ့လာရောက်ဖြစ်ခတ်ဖြိုခွင်းခဲ့တာဖြစ်ပြီးချီချီမှန်သူအဖမ်းခံရသူတွေရှိမရှိအသိမပြုနိုင်သေးဘူးလို့ဒီမိုကရေစီရေးလှောင်ရှားမှုတပိတ်ကော်မတီတဝဲခရိုင်ကထုတ်ပြန်ထားပါတယ်စက်တင်ဘာလ19ရက်နေ့မနက်ပိုင်းကလည်းအောက်ရေးပြူကျွော်အုပ်စုမှာစစ်ကောင်စီတပ်ကအသက်မပြေသေးတဲ့အမျိုးသမီးငယ်အပါအဝင်ဒေသခံပြည်သူ12ယောက်လောက်ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကသိရပါတယ်စက်တင်ဘာလ18ရက်နေ့ညနေ6နာရီခွဲလောက်ကလည်းစစ်ကောင်စီတပ်သားတွေရဲ့ပစ်ခတ်မှုကြောင့်အောက်ရေးပြူကျွော်အုပ်စုကကရက်ငယ်ထိန်ကျွော်က15နှစ်အရွယ်လူငယ်တစ်ယောက်သေဆုံးခဲ့ပါလေတဲ့တနင်္လာရီတိုင်းဒဝေခရိုင်လောင်းလုံမြို့နယ်မှာပြည်သူတွေဟာနေစဉ်ဆိုသလိုစစ်အာဏာရှင်ဆန့်ကျင်ဆန္ဒပြနေကြတာလည်းဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာတရက်ထဲ COVID-19 အတည်ပြုလူနာသစ်82ယောက်ထပ်ပြီးသေဆုံးခဲ့တယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကစက်တင်ဘာ18ရက်ညပိုင်းမှာထုတ်ပြန်ပါတယ်ဒီစစ်ဆေးမှုဟာအာဏာပိစိုင်ရေးလှုပ်ရှားမှုစီလီယံမှာပါဝင်နေကြတဲ့ဆေးရုံတွေတက်ခွဲစံတက်ခန်းတွေမပါဝင်ပဲဆေးအုပ်စုလက်အောက်ခံတက်မတော်ဆေးရုံတွေအများစုမှာစံတက်စစ်ဆေးခဲ့ရမှုရောဂါကူးစက်မှုရဲ့တိကျတဲ့ပမာဏအတိုင်းအဆကိုတော့မသိနိုင်သေးပါဘူးဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နာရီအတွင်းတက်ခွဲနမူနာ21036ခုကိုစစ်ဆေးခဲ့ရမှာရောဂါကူးစက်မှုအသစ်1943ယောက်တွေ့ရှိခဲ့ရမှုပိုးတွင်တော့9.23ရာခိုင်နှုန်းကျော်ရှိပါတယ်ရောဂါပြန်လဲပြောက်ကင်းတက်တာလာလို့ဆေးရုံကဆင်းဝဲရသူအရေအတွက်ကတော့2396ယောက်ရှိနေတယ်လို့ဆိုပါတယ်။လက်ရှိအချိန်ထိမြန်မာနိုင်ငံမှာ COVID-19 ကြောင့်သေဆုံးသူစုစုပေါင်း18016ယောက်နဲ့ရောဂါကူးစက်ခံရသူစုစုပေါင်း44,481ယောက်ရှိနေပါတယ်။မွန်ပြည်နယ်မှာစစ်ကောင်စီကဆိုင်ငယ်တွေကိုဈေးနှုန်းလျှော့ချပြီးလိုင်စင်ထုတ်ပေးနေတဲ့အစီအစဉ်ပေါ်မှာပူးပေါင်းကြဖို့တော်လည်းသူငယ်ကောင်းဆောင်ပြီးကတိုက်တွန်းလိုက်ပါတယ်ဒီသတင်းကိုတော့ချက်အောင်ကပေးပို့ထားပါတယ်ရှင်အနာသိန်းစစ်ကောင်စီကမွန်ပြည်နယ်အတွင်းကလိုင်စင်မဆိုင်ကယ်တွေကိုစက်တင်ဘာ16ရက်နေ့ကစပြီးမော်လမြိုင်နဲ့တထုံခရိုင်တို့မှာလိုင်စင်ထုတ်ပေးနေတာဖြစ်ပါတယ်စစ်ကောင်စီကဇီနိုရှော့ချပြီးလိုင်စင်ထုတ်ပေးနေတဲ့အတွက်ကြောင့်ပြည်သူတချို့ကအစုလိုက်ပြုံလိုက်လိုင်စင်သွားလုပ်နေကြတာပါအနာဒီဆိုကလက်ထက်လုပ်ပေးခဲ့တဲ့ဇီနိုထက်နှစ်ဆနီးပါးရှော့ချပြီးလိုင်စင်ထုတ်ပေးနေတာဖြစ်ပါတယ်လိုင်စင်မဲ့ဆိုင်ကယ်လိုင်စင်သွားလုပ်တာဟာအခွန်ဆောင်ခြင်းတစ်မျိုးဖြစ်တဲ့အတွက်ကြောင့်ဆီယနာရှင်စနစ်တပ်ဆိုးရှည်စင်မဲ့လုပ်ရည်တွေကိုရှောင်ကျဉ်ပေးဖို့ဆီယနာရှင်ကိုတလန်နေတဲ့လူငယ်ကောင်းဆောင်တွေကတိုက်တွန်းလိုက်ပါတယ်အခုဒီလိုင်စင်မဲ့ရင်းနေလုပ်ပြီးကျင်ရလဲဒါဆီယနာရှင်ရဲ့လက်ကွက်တစ်ခုဖြစ်သလိုအခွန်ဆောင်ခြင်းတစ်မျိုးလည်းဖြစ်တယ်ပေါ့နော်ဆီယနာရှင်တပ်ဆိုးရှိနိုင်မဲ့အရာမျိုးပေါ့နော်ဒီအခွန်ကဏ္ဍပြီးဆောင်ခြင်းလဲလဲပြုလုပ်ခြင်းနဲ့ဟိုဝယ်ယူသုံးစွဲခြင်းနေရာဆိုလို့ယူရှင်ဆီယနာရှင်ပို့ပြီးတပ်ဆိုးကြည့်စီနိုင်တယ်ပေါ့နော်အခုချိန်မှာကဒီလိုကာလမျိုးမှာတော့ဒါမျိုးတော့ဟိုနည်းနည်းလေးရှောင်ရှားပြီးဖို့ပေါ့ဟုတ်အဲ့ဒါမျိုးတော့တတ်ဆိုစီဆီယနာရှင်စနစ်ကိုတော်လိုက်ရမှာလက်နက်ကင်တပ်ပွဲဝင်တာအခွန်မဆောင်တာအာနာဖီဆန်ရေးလှုပ်ရှားမှု CDM လောက်တာစတဲ့လုပ်ငန်း၃ရက်ဟာအရေးကြီးတဲ့တောက်တိုင်၃ခုဖြစ်တဲ့အတွက်ကြောင့်ဆီယနာရှင်တတ်ဆိုးမရှိအောင်အခွန်ဆောင်တာတွေကိုလည်းမလုပ်ကြဖို့တိုက်တွန်းတာပါဒါပြင်စစ်တပ်နဲ့အဆက်ဆက်မလုပ်ကြဖို့နဲ့စစ်တပ်အတိုင်းဝန်းကိုလူမှုပတ်ဝန်းကျင်ကနေဖယ်ကျင်းကြဖို့စစ်တပ်ထုတ်ကုန်တွေမသုံးမဲ့ရေတော်ပုံအောင်မြင်တဲ့အထိဆက်လက်တပိတ်မှောက်ပေးကြဖို့လဲတောင်းဆိုပါတယ်ဒီတက်ရဲ့ဒီဘွားကြီးဖြစ်တဲ့ထုတ်ကုန်တွေအကုန်လုံးကိုဟိုမသုံးဆဲဖို့တက်နဲ့ဒီတက်နိုင်ဆုံးဆက်ဆံရေးအကုန်ဆက်ချပြဖို့အခွန်တွေမပေးဖို့ပတ်သက်ရှိပါတော့ဒါတွေအားလုံးကိုစူးစမ်းပြီးတော့ပေါ့နော်တော်တိုင်းတက်တစ်ချောက်လုံးမှာမနိုင်မချင်းလုပ်နေရမယ့်ဒီစားဖြစ်တယ်ဒီ Federal Democracy လက်ထဲကိုမရောက်မချင်းတက်ဒီတပိတ်မှောက်နေဖို့လိုတယ်စစ်ကောင်စီကလိုင်စင်မဲ့ဆိုင်ငယ်တွေကိုအခွန်စင်းနှုန်း short ချပြီးလိုင်စင်ပြုလုပ်ပေးနေတာဟာသူတို့မှာအခွန်ကရရှိတဲ့ဝင်ငွေနှဲပါးကြောင့်ပြတ်တာနေတာဖြစ်ပြီးအခွန်မဆောင်ခြင်းနဲ့အရေးတော်ပုံအောင်မြင်ဖို့ကူညီပေးကြဖို့တောင်းဆိုတာပါအနာသိန်းစစ်ကောင်စီကမီတာကားတွေကနေ
အခုငွေမရတဲ့အတွက်ကြောင့်တိုင်းနယ်ပြည်နယ်တရှိမှာလိုင်စင်မဲ့ဆိုင်ကတွေကိုလိုင်စင်ထုတ်ပေးပြီးအခွန်ရှာနေတာဖြစ်ပါတယ်။ကျွန်တော်ထအောင်ပါ။ချီဝီရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီမနေ့ကအားလုံးကိုကျေးဇူးတင်ပါတယ်ရှင်။